Okay, TBH Labs နေကြိုဆိုပါတယ်ကျွန်တော်တို့ဒီနေ့ဘောချောင်ကောင်းအစီအစဉ်မှာပါလာမယ့်ကောင်ကတော့ Smartwatch ပါဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့ကျော်မိုဘိုင်းမော်ဒယ်မြန်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်ကျော်မိုဘိုင်းမော်ဒယ်မြန်ကိုတစ်ချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကျော်မိုဘိုင်းမော်ဒယ်မြန်ရဲ့ page ကို mention လေးခေါ်ပေးထားပါတယ် Smartwatch ကဘယ်လောက်အထိဈေးသက်သာနိုင်မလဲတော်တော်လေးသက်သာပါတယ်ကျွန်တော်အခု feature လုပ်မဲ့ Halo LS01 ဆိုတဲ့ငနေသားလေးဟာ3300ပဲရှိပါတယ်3300ဆိုတာ smart band တစ်ခုဈေးပဲရှိတယ် Okay ဆိုတော့အပေါ်ဆုံး Smartwatch I don't know ဘယ်လောက်ထိကောင်းမလဲပထမဆုံးကျွန်တော်တို့ specification လေးတွေရင်ဖတ်ကြည့်မယ်ဒီကောင်မှာ battery capacity က210 mAh ရဲ့ charging က5 volt Okay IP68 Okay 3000ကျော်တန် watch တစ်ခုက IP68 resistant ရတယ်Okay nice အထဲမှာstrap ပါမယ် body ပါမယ် cable ပါမယ် user manual ပါမယ် okay ဆိုတော့ကဲဒါတော့ Halo ရဲ့ LS1 မှာပထမဆုံးအနေနဲ့ကျွန်တော်အမြင်ကိုပြောမယ်ဆိုရင်သူ့ရဲ့ build quality ကသူ့ဈေးမှာတော်တော်လေးမိုက်တယ်ချိတ်ဖြစ်နေတယ်လို့အရင်ကြီးမခံစားရဘူးဘေး body ကတော့ plastic body ပဲဒါပေမဲ့အရင်ကြီးချိတ်ဖြစ်တဲ့ plastic body မျိုးမဟုတ်ဘူးသူ့ရဲ့ band လေးကလည်းတော်တော်လေးပျော့စီလေးမိုက်တယ်ဆိုတော့ပတ်ကြည့်မယ်comfortable ဖြစ်တဲ့လောက်ဖြစ်တယ် lift to wake ရမယ် okay ဆိုတော့ဒါတော့သူ့ရဲ့ watch face ကသူ့မှာစုစုပေါင်း5မျိုးပါမယ်ကျွန်တော်တို့ပြောင်းနေတယ်ဆိုလို့ရှိရင်ဒီဘက်ကို swipe လိုက်အောက်ဘက်မှာ setting dial ထဲမှာတစ်ခုဒီလိုတွက်လိုက်မယ်1 2 3 4 5အဲ့ဒါအကုန်ပဲဘာမှcomplication ဘာညာလဲဘာမှကလေးလို့မရဘူးအရာမှလည်းဒီအောင်မရမယ်watch face အသစ်ထက်လို့လည်းမရဘူး5ခုရှိတယ်အဲ့5ခုတွေကနေပြီးတော့ရွှေဆိုတော့အဲ့ဒီခုကြီးကတော့နည်းနည်းတော့စားတယ်Mi Band 4တို့ Mi Band 5တို့မှာဆိုလို့ရှိရင်ဒါကိုကြိုက်တဲ့တပ်ပါတီကိုပါတော့ကိုပြန်သွင်းလို့ရတယ် endless possibility ဒီကောင်က watch to watch ဒါပေမဲ့အခုမှတည်းက customizability မှာနည်းနည်းဝဲနေပြီပေါ့နော်ကျွန်တော်တို့ဒီ complication မှာဆိုလို့ရှိရင်အချိန်ပါမယ် date ပါမယ် battery indicator ပါမယ်ပြီးတော့ step ပါမယ် calorie burn ပါမယ်ပြီးတော့ဘယ်လောက်ကီလိုမီတာသွားထားလေးပါညာအဲ့ဒါလေးပါမယ်မဆိုးပါဘူးဒါပေမဲ့ဒီတက်လေးနည်းနည်းပိုကောင်းတဲ့ customizability လေးရှိမယ်ဆိုလို့ရှိရင်တော့အများကြီးပိုကျေးဇူးတင်မိမှာပါဘာတွေမျှော်လင့်နေလဲ come on smartwatch တစ်လုံးဈေးက3000ကျော်ဒါတော့ရတာပဲကျေးဇူးတင်ရမယ်ဆက်မယ်ဆိုတော့သူ့ရဲ့ UI မှာကျွန်တော်သတိထားမိတာတစ်ခုရှိတယ်ဘေးဘဲညာသွားမယ်ဆိုလို့ရှိရင်အခုမြင်ရတဲ့အတိုင်းပဲထင်းငေါကြီးလည်းဖြစ်နေသလို screen tearing လည်းမြင်နေရတယ်ဒါပေမဲ့နော်အပေါ်သွားရင်ကျတော့ smooth တယ်ဆိုတော့သူ့ရဲ့ smooth မဖြစ်ဘူး screen tearing ဖြစ်နေတဲ့ပုံစံမျိုးကြီးဖြစ်နေတယ်ဆိုတာကြီးက hardware level မှာဖြစ်တာမျိုးမဟုတ်ဘူးဒါက UI bugs လို့မြင်နေပေါ့နော်ဆိုတော့ဒီကောက်မှာဘာတွေလုပ်လို့ရမလဲခုနကကျွန်တော်ပြောလိုက်တဲ့ step counting ရမယ်notification တွေကြည့်လို့ရမယ်ဆိုတော့ notification ဝင်လာလို့ရှိရင်ဒီမှာလာတုံမယ် notification တွေကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ output ကို swipe လိုက်ရင်ဒီမှာ notification လာမယ်ပေါ့အခုဒီမှာ blank နေဖြစ်နေတာတွေ့တယ်မလားအဲ့ဒါကမြန်မာဖုန်းမရလို့ပါမြန်မာဖုန်းဆိုလို့ရှိရင်ဒီကောင်4000အတုံးမပြောနဲ့ဘာမှမပြပေးဘူးလုံးဝဗျောင်ကြီးပဲထားရမယ်အင်္ဂလိပ်စာဆိုလို့ရှိရင်တော့အဆင်ပြေတယ်ပြီးတော့ heart rate monitoring ရမယ် heart rate monitoring ကတစ်ခုမိုက်တာဒီကောင်က24 hour heart rate monitoring ရတယ်အချိန်တစ်ခုကြာရင်သူ auto တိုင်းပေးသွားမှာပေါ့နော်မှန်တယ်လို့လည်းမှန်တယ်ကျွန်တော်တို့ဒီဟာလေးတက်ထားပြီးတော့ကားမြင်မောင်းလိုက်တဲ့အချိန်မှာ heart rate ကထိုးတက်သွားတာတွေအချိန်နဲ့ပြန်ပြီးတော့တွက်ကြည့်လိုက်တော့မှန်တယ်ဆိုတော့ဆို music controller ပါမယ် music controller က play box လောက်တာရှေ့နောက်သွားတာအဲ့လောက်ပဲရမယ်ပေါ့နော်ကိုအခုဗာသချင်းဖွင့်နေလဲဘာညာအဲ့ဒီ information တော့မပါဘူးပြီးတော့ sports mode မှာ10မျိုးပါမယ် IP68 ပါတယ်ဆိုပေမဲ့ဒီကောင်းကိုရေကူးရင်းနဲ့ဝတ်ဖို့တော့ကျွန်တော်အားမပေးဘူး sleep tracking ပါတယ်
ဒါပေမဲ့သူ့ရဲ့ sleep tracking ကအရင်ကြီးတော့အလုံးမဖြစ်လောက်ဥပမာဖြစ်များဒီကောင်ကိုဝတ်ထားတယ်အိတ်လိုက်တယ်အဲ့အချိန်ထိကမှန်နေသေးတယ်ဒါပေမဲ့တရေနိုးလာပြီဆိုလို့ရှိရင် sleep tracking ကအဲ့မှလည်းရက်သွားတယ်ပြန်အိတ်တဲ့ဟာကိုဆိုတော့ထဲမတွက်တော့ဘူးဆိုတော့အဲ့လိုမျိုးလေးတော့အနေနဲ့အများတော့ရှိမယ်ဗျာပြီးတော့ breathing exercise ပါညာအဲ့ဒါလေးတွေပါမယ်ဆိုတော့ကဲဒီဈေးမှာ smartwatch ကအဆင်ပြေလားဒါမှမဟုတ် smart band ပဲဝယ်လိုက်ရမလားဒါကျွန်တော်တို့ရဲ့ပေါ်ချောင်ကောင်းမီတာနဲ့တိုင်းတာကြည့်လိုက်တဲ့အချိန်မှာဒီကောင်ကပေါ်ချောင်ဝဲဘက်ကိုနည်းနည်းပိုရောက်တယ်ဒီကောင်နဲ့ဈေးနှုန်းတူတူဆိုလို့ရှိရင်ကျွန်တော်တို့ Mi Band 4တို့5တို့5ကတော့ဈေးပိုကြီးမယ်เนาะဒီကောင်ထက် Mi Band 4ပေါ့အဲ့ကောင်နဲ့ဈေးနှုန်းအတူတူလောက်ပဲရှိတယ် functionality တွေ ease of use တွေအဲ့ဒါဒီမှာ Mi Band 4ကအများကြီးပိုကောင်းတယ်အများကြီးပိုပြီးတော့ premium ဖြစ်တယ်လို့ခံစားရတယ်ဒီကောင်ကဘာနဲ့တူနေလဲဆိုတော့ smartwatch ဖြစ်တယ်ဆိုရုံလေးပဲလုပ်ပေးထားတာဗျာတကယ်တမ်းတော့သူ့ရဲ့ functionality တွေသူ့ရဲ့အသုံးဝင်ပုံတွေက smart band တစ်လုံးလိုပါပဲအဲ့ဒီထက်လည်းမပုံနေသလို smart band တစ်လုံးလောက်တော့မှအနေထားမှတ်လာတဲ့အပိုင်းလေးတွေရှိတယ်ဆိုတော့ no အာမပေးခြင်းဘူးပြီးတော့အာမပေးခြင်းဆုံးတွေကတခုကဘာလဲဆိုတော့သူ့ရဲ့ app ကလည်းတော်တော်လေးဝဲတယ်သူ့ရဲ့ app ကအချိန်လုံးကိုကျွန်တော်တို့ crash ဖြစ်နေတယ်ပြီးတော့ဒီကောင်ကိုပထမဆုံးချိန် pairing လုပ်တုန်းကလည်းတော်တော်လေးမွေကြိုက်လိုက်တယ်အဲ့ဒါဘာလို့လဲဘာလို့မွေကြိုက်လိုက်တော့ app မှာသင်နေရ app က2မျိုးရှိတယ်အဲ့ဒါလည်းပြောချင်ဟုတ်မွေကြိုက်တာတော့ကျွန်တော်တို့အပြည့်လည်းတစ်ပိုင်းပါတယ်သူ့မှာ app က2မျိုးရှိတယ် app ကိုမှားတောင်းပြီးတော့သွင်းလိုက်တာဆိုတော့ညင်အဲ့ချက်လေးလည်းရှိတယ်ပြီးတော့ဒီကောင်ကအရန်ကြီးလဲ mainstream ပေါ်မှာမဟုတ်တဲ့အတွက်သူ့ရဲ့ straps ကလည်းလဲစရာ option တိတ်မတွေ့ဘူး Mi Band မှာကျတော့အဲ့ဒီ ecosystem ကတော်တော်လေးမိုက်တယ် okay ဆိုတော့ conclusion smartwatch တစ်လုံးလိုချင်တယ်3300နဲ့အဆင်ပြေမလားမပြေဘူး smart band ကဒီဈေးမှာအများကြီးပိုကောင်းလိမ့်မယ် smartwatch လိုချင်လားနည်းနည်းပို့ပြီးတော့ပတ်စံစုပြီးတော့ဒီတက်ပိုကောင်းတာလေးတွေရွေးသင့်တယ် okay ဆိုတော့ကျွန်တော်တို့ရဲ့ပေါ်ချောင်ကောင်း episode မှာပေါ်ချောင်မကောင်းမင်းနဲ့ပေါ်ချောင်ဝဲနေတဲ့ပထမဆုံးကောင်ကတော့ Halo LS01 ပါဒီလောက်ပါပဲနောက်နေ့မှတွေ့တာပေါ့